ကျွန်တော်ဒီကိစ္စကိုပြောရရင်ကဒီ AR ကိစ္စကဟို
ကျွန်တော်တို့နိုင်ငံမှာနေပေါင်းတော်တော်ကြာကြီးပါပေါ့နော်နေပေါင်း20လောက်အတွင်းမှာတမျိုးသားလုံးပါတယ်လှူရှားဖို့တစ်ခုဖြစ်ပါတယ်အဲ့တော့ထူးခြားပါတယ်ဟိုနိုင်ငံရေးသမားတွေလည်းမဟုတ်ဘူးဟလာနိုင်ငံရေးသမားတွေလည်းပါတယ်တိုင်းသားတွေလည်းပါတယ်ဒါကျွန်တော်တို့နိုင်ငံမှာရှိတဲ့ဒီ NGO တို့ပြောရဲပုံကြီးပေါ့နော်ဘယ်လိုမှ NGO to see why it like mine that you know not be a top and I could like shit right so DHD ARA missile in case ah tama bi ma ko ma le pyo yin ho a long paw lou nai le bong bong issue lu lu phet la so da ho di chi chang chat ko chan lo ri ya sou kan pi lo ho chan lo adu da sou ni pi lo ma chan lo lou kan pi lo chan lo tong tat ba da ho ARA missile case ah a long chan lo na lo nya sou san pa le ni sa phet ba အဲ့ဒါဒီကိစ္စဟာဒီမစ္စိုကိစ္စကဘာမှမပေါ်ဘူးဒီကိစ္စတက်တာမဟုတ်ပါဘူးအဲ့ဒါဟာတိတ်ပြီးတော့ဟိုကဘာမှမပေါ်ဘူးဒီနဲ့ပို့ပါတယ်သူတို့ပြန်ဒီလိုမျိုးဒီဘာမှမပြောင်းပိုင်းမှာဘာမှမရှိတိုင်းမှာမာအစိုးရကတိုးနဲ့ပေါင်းပြီးတော့ကုမ္ပဏီတွေဟာတိတ်ဒီမိုင်းတူတာတွေဟာဒီကျွန်တော်တို့ဒီဒေကာစက်တာတွေကတော့သူတို့ရဲ့တောင်းရင်းသူတင်ရင်းကိုပြောတယ်တိုင်းသားတွေကိုတင်ရင်းက
ပြဿနာလေနောက်တစ်ခါလူ့ခွင့်ပြဿနာလည်းဖြစ်သွားတယ်ဘာလို့ဆိုတော့အဲ့ဒီသားမရှိနေဘူးအာမရွှေပြောင်းနေအလာဒူရီယာအလာဒူဒီပေါ်တာဆွဲခံရတယ်ငါကျွန်တော်တောင်းနေမှာဆိုတဲ့ဒီကတည်းကငါ့ရဲ့ဆက်တာအဲ့ဒီပရိုဒုခရောက်ကြတယ်ဆိုတော့ဒါလူ့ခွင့်ပြဿနာလည်းဖြစ်သွားတယ်နောက်တစ်ခါလူ့ခွင့်ပို့ပြီးတော့ဟိုလာဒီမှာပြောတော့ရယ်အပေါ်မှာလူမြင့်တီကိုဖြတ်ပြီးတော့ဆောက်ရတဲ့
ဒီကနေ့ဟာကျွန်တော်တို့တိအောင်နိုင်ဘာလို့လဲဆိုတော့ပန်းပြင်း structure လို့ခေါ်တဲ့အခြေခံပြဿနာမရှိရင်ဘယ်လိုလုပ်တော့မှာလဲတိအောင်ဆိုတော့ဒါဆိုလို့ကျွန်တော်တို့ကတော့ဒီပြဿနာတာဝန်မဲ့ယင်းဒီမှုနဲ့ပြဿနာကုန်ပြီးပြဿနာတဘာဝဖြစ်ပြဿနာပြဿနာဟို issue များရှိတယ်မှာပြောမယ်ဆိုရင် issue တွေအများကြီးဖြစ်နေတာတော့ဆက်ဆက်ထားလိုက်ပါတော့ကျွန်တော်ပြောမယ်နေရာမှာကျွန်တော်ရဲ့ဒီကဖြည့်နေတဲ့မိဘဟာပါလဲဆိုတော့ပမာဏကအတော့ကြီးမားတဲ့အနေနဲ့ပြန်လာမှာနေရတာကျွန်တော်တို့ကကျွန်တော်တို့ရဲ့အချုပ်ချာအားနဲ့ကျွန်တော်တို့ရဲ့ကိုယ့်ကိုယ်ပြတ်ထားနိုင်တဲ့အနေထားကိုကျွန်တော်ထိသိမ်းထားနိုင်လားတရုတ်လည်းကျွန်တော်တို့ဈေးစက်တဲ့အခါကျွန်တော်တို့
ကျွန်တော်တို့ကတရုတ်ကိုစိတ်မခေါ်နိုင်အောင်မှကိုယ်တိုင်ခံတဲ့ကိုမိနိုင်ရဲ့လားဆိုတော့ကျွန်တော်အဲ့ဒီအရိခါကိုကျွန်တော်လေ့ကျင့်အောင်အဲ့တော့ကျွန်တော်ရဲ့အဖြေကသုံးလို့ရှိပါတယ်ပထမတစ်ခုကတော့ကျွန်တော်တို့ဒီအိုးဆိုးတွေနာလူတွင်ကျယ်နေဖို့ဗျာမိနိုင်တဲ့ကောင်လေးစီးပွားရေးမှာဒီလိဘောအိုးဆိုးတွေရောအတိုင်းအောင်အဲ့ဒီဒီကဘလို့ပြုတ်ကိုပြန်လဲကျွန်တော်လူတို့ကပြုတ်မှာ
ဒီတော့ချက်ဟာတက်ရေးကြည့်လို့ကျွန်တော်တုံးတက်ပါတယ်
ဒီတော့ဒီတဲ့အချက်တွေလည်းပုံထိုင်ပါတယ်တုံးကြမကငါကြတဲ့ရှိနေပါတယ်ဒါပေမဲ့ကျွန်တော်ပြောချင်တာကတော့ကျွန်တော်အမြင်ပါတော့ဒီတုံးကြတာတည်ရေးကြီးပါတယ်ကျွန်တော်တစ်ခုစီဦးနေတဲ့ရှင်းကြပါဦးဒါကတော့ကျွန်တော်ဘုန်းသူပြောခဲ့တဲ့စကားပါဓမ္မပြရားပြီးတော့စူးကြဘူးလို့ဆိုအိန္ဒိယနဲ့ပြည်နယ်ကြားမှာနေရတာသိလို့မရဘူးလောက်လိုက်ကျွန်တော်တို့ခါးဆောင်နေရ ကျွန်တော်နိုင်ငံရဲ့ပထဝီနိုင်ငံရဲ့အချက်အဲဒီထားကိုသူတို့သိရပါတော့နော်အဲ့တော့ကျွန်တော်လက်ရှိစစ်ကောင်းဆောင်တွေပါအရှင်းစစ်ကောင်းဆောင်တွေကတရုတ်နဲ့ပေါင်းနေရတယ်ဗျတရုတ်ကိုတက်တက်တည်းမဟုတ်ပါအဲ့ဒါကိုကျွန်တော်အထောက်ခံနိုင်ရင်ပြောပြနိုင်ပါဘီကောင်းဆောင်တွေကတရုတ်ကဘာမှမကွန်မစ်ပါတီကိုတောက်လျှောက်ထောက်ခံခဲ့တဲ့အခါကျတော့ဒီစစ်ဘိုတွေကဘာမှမကွန်မစ်တီကိုဘာကားကားတွေတိုက
사건이 똑같이 있고요. 다음 보조단일이요. 보조단에서 아마 이만 피한 일자수에 세세히 뭐 구슬로 그래 보고 보조단에 막 이래서 또 나와 스토리 또 다음 날에 나와 다 인글리 받아 된 하라 또 뭐만 무이한 거 말고 그 표현에도 뭐가 뭐만 커뮤니티야 어 이 비바저로 넣었네 라 세세히 넣기로 비유티 when they would do that so 뭐만 쓴 보리야 또 내가 지내 바다가 좀 지내 Terus apa? Aku cuma terus beli message apa aja setuju. Bagai apa setuju? Masa boleh ya? Bagai apa orang tak kenal mah? Terus nenek saya orang itu senyap terus tak kenal. Tapi terus dia hari bukti ini balik. So terus minat mana sih balik? Dia awak main pergi sahur di mobil orang. Kau yang mobil orang naik. Terus nampak nak jual dulu ni. Masa boleh. So setuju tak? Bagai apa nak jual dulu? Nak jual dulu setuju tak? Jangan di halau, no. So orang. แต่ถ้าเราจะมีชื่อเสียงเราจะมีชื่อเสียงเราที่น้าวน้ามาเลยมองมาเลยพวกกูบอกเราจะต้องเรียนสื่อเรื่องการตัวเลือกเสียงบางครั้งเราเรียนอาจจะจะการตัวเลือกเสียงแล้วนั่นเป็นอย่างไรเป็นอย่างไรยุคเศรษฐกิจแบบไหนอะไรพวกกูแต่จนถ้าเราคัดเลือกเนี่ยมันเยอะมันจะต้องการเราจะขึ้นยังไงเสียงที่เกิดเราต้องเตรียมสื่อมาตัวเลือกอะไรเป็นอย่างไรตัวเลือกไหนก็ต้องเสียงตัวเสียงใช่ไหมจำได้สิว่าเตรียมจ้อง แล้วสิเส้นมาตรงนั้นคือยังไงเลยจันทร์นี้ทั้งทั้งเลี้ยงเด็กมาโบจูมีอะไรจันทร์นี้ก็ยังจะด้วยไปเกิดอะไรมาจันทร์นี้เราได้ยาวมีวิดีโอเนี่ยสิว่าจันทร์นี้ว่าเดี๋ยวก็อังกูจิโม่ทำเป็นอเมริกันเองนั่นเองเนี่ยจันทร์นี้เราเห็นอยู่ทั้งเราเดี๋ยวก็อังกูอะไรก็เปลี่ยวไปจันทร์นี้สรุปจริงๆนะว่ามาเสียดาวน์เราเนี่ยเดี๋ยวก็ยังกูเดี๋ยวเนี่ยเป็นต้นสิ่งตอนนี้สิเดี๋ยวก็มาเกิดอะไรบ้างเนี่ยสิครับจันทร์นี
တို့ကစားတော့ကစားအောင်လဲဆိုတော့နားမအောင်ဆိုတော့ဒါအားဒါကြောင့်ဘုကျုပ်မင်းရဲ့စကားအဲကျွန်တော်နောက်ထပ်တစ်ခုပြောပြတယ်ဒီလိုလိုပြောမှာဘုကျုပ်မင်းကမပြောလဲဆိုတော့အာဗရာဟံစီဖော်ရည်ဆိုမှရှိဘူးလေအာဗရာဂျိုးစီဘောရဲ့ရှိရနိုင်ငံသားဆိုတာကလည်းသူ့ဂျိုးစီဘောနဲ့တူတူလာရည်လေဟလာဘမစကဘောနဲ့ပြောရင်မြေညူလို့လူညူပြုတ်ဘူးလေလူညူမှလူညူပြုတ်အမစကားမှာအဲ့စကားကိုသုံးတယ်ဆိုရင်ဘသူ့ကိုရည်ရွယ်တာ2020ပါဒါကဒီမြောက်ပိုင်းနဲ့တိုက်ပြီးဘောကပြောခဲ့တာကျွန်တော်နောက်ဆုံးပြောထိုင်တဲ့အကုန်လုံးကတိုင်းပြည်အုပ်ချုပ်နေပြည်ပြည်ပေါ့ဗျာလူပြည်ကျဲတွေကဒီကောင်းလေးကပေါင်းနေတော့ညာလဲသူတို့ရဲ့စိတ်ထဲမှာရှိနေတာမယုံဘူးဘမစက်ဘိုလ်တွေကဖြစ်နေတာဝင်ဆက်နေတာအနောက်နိုင်ငံတွေနဲ့နော်ဒါပေမဲ့ဝင်မဆက်တာအနောက်နိုင်ငံတွေကဝင်ဆက်ခဲ့တာပေါင်းနေတာတယုံတယ်တိုင်းလူမျိုးဖြစ်နေတာတွေ့ရတယ်ဆိုလူဖက်စီကတော့ပုံတော့မှဆိုရတယ်ပုံတော့ရောရှိသစင်မတိုင်းငယ်လုံးရောညာလူဖက်စီမှာကိုအရင်ပိုင်ကိုအစာပြေးစာပြေးမှာရေလူပညာရှင်တွေတော့တော့ဝဲဆိုင်လာတော့ပရဖီယိုကိုတိုက်ကြတယ်ဒါပေမဲ့ရှိသစင်နောက်ပိုင်းကျတဲ့အခါကျတော့ပြန်တော့ပဲဘာလို့ပြောမလဲဆိုတော့တရုတ်ပြည်ကဟလာဟိုတကယ့်ကိုကြမ်းကြုတ်တဲ့ဆိုတော့ကြောင်းထောက်ခံခဲ့တယ်တခါတရုတ်ပြည်ကဒီတရုတ်ပြည်ယူနန်ကတရုတ်ပြည်ကသူတို့အများကြီးပေါ့မန္တလေးဝင်လာတဲ့အခါမှာပမာရီတော်မခံမရနိုင်ဖြစ်သွားတယ်။ပမာတော်မြန်မျိုးသစ်တွေကြောင်းသွားကြတယ်ဆိုတော့ဒီနောက်ပြုတော့ကျွန်တော်ဒီနေရာမှာတရုတ်နေပြည်တွေကိုပြောတာကျွန်တော်ဒီပမာပြည်မှာဟိုလိုကနေခဲ့တဲ့ပြည်တွေနဲ့မတူပါဘူး။ပမာပြည်မှာတရုတ်ပြည်ကမိုင်ဂရေးရှင်းကတော့ရှိခဲ့တာ။ဒါပေမဲ့ဒီ88နောက်ပိုင်းမှာဝင်လာတဲ့တရုတ်တွေကတော့ဒီပမာပြည်မှာလာပြီးတော့ဒီလိုပမာတွေနဲ့တခုရတဲ့အတိုင်းနေပြီးတော့ဒီလူပစီမှာနေဖို့တက်ဆိုင်ဒီလူပစီကိုလာပြီးတော့ကိုကျွန်တော်ဂျေဒီနဲ့ခုံချတော့ခုံချပြီးရတဲ့အကုန်ယူသွားရဲဆိုတော့ဘောပါဗျာ။အဲ့လိုလို့တာပုံများပါတယ်ဆိုတော့ဘာကြောင့်ဘိုးလုံးကဒီတရုတ်ကဆိုရင်ဘာမှမနေလို့ရှိရင်
Tapi kita tahu kalau macam tu, di mana tu, contohnya NRCU, FRCU, siapa ni? Nengah dalam sih tu orang macam, nengah ni, nengah ni, tapi contohnya macam mana? Sesuatu yang nak bermain macam, aduh, macam apa? Sesuatu yang nak bermain macam, contohnya siapa? Contohnya siapa? Kongsong juga, tua. So, ini kan sahaja tu. Bermain punya ni dia orang ni apa? Macam ni macam, betul. Bermain ni dia apa? Ia sesuatu macam, sahaja macam. Tapi dia mahu sesuatu yang buat sesuatu yang gugur ni macam, dia mahu sesuatu yang sahaja. Bukan tu orang juga, tapi dia macam, bukan tu contohnya macam, kau nak pulak apa? Ini kena khususlah, tapi yang sangat jadi juga. Betul betul ini lagi juga, betul ini soal visa mana pun, no? Visa mana yang lagi soal, biar jangan terbawa lor. Tapi yang ni, ngaruh ni apa? When suit baru, zaman ni mulu, new baru, ngaruh mana visa yang sih, udah dia lihat jadi, so hampir di visa mana yang tiba itu, susah kuku ni, terus terus sorai, terus macam ni kira. Tahu? Kau tu benda apa yang kita cari cara untuk ini ajaran sosial awam susun dia lah, lari juga le. Alah, mana deh mah, sama itu punya cara ni aja mah. Kau tu yang dia cara untuk ini saya pun belum. Naya ni mah, anda ni pun dia sudah jauh lebih jitu cara. Tapi ni ada juga lulu doa mah, alah tangguh aku je, kata dia mah. Sama pun terakhir ni, dia ada juga pernah buat. Amnya aja tu lah. Kemarin je pun jadi dua lagi, kemarin juga ni, alah jadi dua lagi dua jitu cara. Kalau dia ni macam apa ya? Isinya mungkin ni puli. Tapi macam mana kita tengah itu tu tahu dia tu. Tuah, ini jenama di negara ini jangan tu. Lupa boleh apa tu macam dah macam sila. Tapi negara tu macam apa? Tak kuat tu. Jenama ini tu yang dia. Kalau malu tu lah, lulu malai tu. Lulu malai. Entah sendiri lulu mau tak impi. Kau jenama orang sepuluh ini pun dah lebih impi jenama. Tu kita tu macam apa ya? Kalau tu lawan ni boh. Pemahami mah, nuriye rumor ya, jadi, lulu malah itu rumor itu mana, lawan itu rumor itu mana, ini aku bersyukur itu sama ya, coba, tapi kalau binaan ini, ala, utai kasih jadi bersyukur mana, lulu malah ini tenang cerai, lawan ini tenang cerai, kaya itu coba, lawan sebab apa dia lemah, ala, di TUC way itu mana, punca, coba, jadi aku dah lawan kita sama ya, coba, jadi orang itu minta kita kalau supaya cawal. Nampak sungi itu orang AI macam macam orang dah tahu ni kalau ni semua, jadi orang tu orang barang tu tiada orang jual lah. Pemahami aku tu human kuru di sini tu jual juga. Dah tu orang pemahami dia hari ni nak jual lah. So di mana orang Malaysia ni asalnya sungai kami dia, mana ni nampak tak? Yang ini lah. Eh ini hari Malaysia, nampak sahuknya tu lupa. Eh Malaysia tak jual lagi tu. Jadi orang itu jual ni lah, macam tu. Kalau dia jual dia beli jual. Jadi orang Hong Kong mah conference tu macam orang jual. Tiup dia orang, tengah jalan pun macam ni. Mereka pemain macam tiup sahaja isi dia tiup ni. Mereka lu tak tahu apa dia. Cuma hari yang tahu hari ni. Pemain macam tiup awak yang tahu hari ni. No, cuma lu ada. Ada yang kahwin tu dalam tu. Anda ni orang yang susah tu. Tetapi cuma ada collection tu kan. Cuma lu di mana? La, tu apa tulen sini? Globalisation ke di mana? Pemain dia. Mana dia ada di luar global Malaysia ni? Mana? Unionize okay pak. Unionize tu pun awak yang tu. Dia. So nanti kalau apa tulen tu, di apa ini ibu ni mah, ala, yang duriga, lalu pun ibu pun siro, dalam ni, tahu ni ibu mah tu dah tiru sih, mama orang belum niapa sih, dia, so cuma bahu dia aja lah, so, cuma lu sih mah, dia lah yang biasa ni ibu ni yang dia mah, dia orang, ini enam malu sih pun, dah, betul lah, macam mana, cuma sih ibu dia macam mana, betul lah, bermasa kan macam sih pun, tahu kan bisanya ni kalah, sih itu mah enam malu, dah dah orang duriga, tapi ini enam malu sih, dia cara. Mereka nak dorang ni untuk duduk di bawah. Oh, dah sebenarnya kita awal dari awal ni kita di dalam dua apa, jenar 11 million mampai lah. Lepas tu mungkin ada itu tahu tahu ni. Sebab mana? Kau jangan tu water nyawu je. Tapi mungkin ada itu tahu sebab nyawu je. Kau jangan. Mereka pilih lagi buat itu. Kau pilih apa? Kau mahu wah, tapi mungkin ada mahu dari awal ini juga. Tapi macam mana? Kau so tak pilih apa? So dia rasa awak pilih apa? Alah di jenama itu, lah, mana yang ada malah itu susah untuk hidup seperti ini kan, lah. Dah ada efek yang dah lama. Di, mari, cuma kita sahaja tu ini, dah tu yang lain dulu kita cengku, suri dah pun dia sudah terbiar lah. Dah orang ini semua ni pada biro, cuma dia awal ni bukan nak apa. Di mana cari macam ni lah, dah lama biola cari.
အဲ့တော့ထင်ရှားပြီးဘလောက်ပုံတင်မဂဇင်းဆိုရင်မြစ်စုံခေတ်ကခွေရုပ်ဆောင်းပြီးလုပ်ခဲ့နောက်ဆောင်းဖတ်လာတယ်အေရာဝတီရောမှန်းစင်မှာဆိုအမြဲတမ်းကိုကောင်းတဲ့စာအုပ်တွေပါဖတ်ပြီးတင်ပါလေဟိုကျွန်တော်ကလုပ်တင်ပါလေအဲ့ဒါရင်ကတော့ချုပ်ကြည့်လို့ရှိရင်အချက်၃ချက်လောက်ကျွန်တော်တွေ့ရပါကျွန်တော်ရဲ့၃ချက်ရအခုကတော့အေရာဝတီကတိစ္ဆာပေါက်ခံရတယ်သူကရေးကြတယ်အားလုံးကတော့ပမာကြ
ဒီတက်တနာကိုအေးအာဝီလို့ပြောလိုက်တဲ့အခါကျတော့မာဝီတက်တနာကိုပြတ်တော့ဟုတ်တယ်။ဟိုအစိမ့်မှာသာဝီကို issue ကျွန်တော်frame လုပ်ပုံမျိုးမျိုးပေါ့။အဲ့တော့အေးအာဝီကတိစာဖောက်ခံရတယ်။အေးအာဝီကငုံနေတယ်ငုံနေမှမစ္စဝါစာတွေငုံနေပြီဆိုတော့တော့ဒါတိုင်းမျိုးလုပ်ခါရမယ်။လုပ်ခဲ့ရမယ်ဆိုရင်မှာရေပုံကပြောတာမဟုတ်တိကျတဲ့အားရှိတယ်။ဘာလဲဆိုတော့ငါတို့ဒီ အဲ့ဒီမှာဆက်မှာတော့ကောင်းတာနှစ်မျိုးတွေ့ရတယ်။တစ်မျိုးကတော့ဒီလိုဖြစ်နေတာဟာဟလာဟိုအဆိုးရဟာဒီလိုဖြစ်နေတာအဆိုးကပြည်သူလူကိုကိုစားပြီးတော့လူကိုကိုစားလို့ပြေးနေတယ်ဆိုပြီးတော့ဦးသိန်းစင်ကိုတိုင်ခဲ့တယ်ဆိုမှာတချို့ကကျတော့မဟုတ်ဘူး။မင်းတို့အဆိုးကဆက်ဆက်ကတော့မင်းတို့စားဖောက်ခဲ့လို့ဖြစ်တာဆိုပြီးတော့တဆိုးအဲ့ဒါကနဆူကလည်းအမြင်မတူပါဘူးလက်ရှိမှာ။ဒါပေမဲ့အားလ
ဟုတ်ကဲ့ကျွန်တော်တို့ရှိရာတော်ရတဲ့အကုန်လုံးကတစ်တည်းဟလာဟိုကတော့ဂျွန်နေကြောက်နေတဲ့နာရီ
ကျွန်တော်တို့ရှေ့အကုန်ကြမ်းနေတဲ့သူအပြီးတော့ကိုယ့်ဘက်ကကျွန်တော်တို့ကလည်းငါကပေါ်စားအသက်ဆက်နေပြီပေါ့လေကျွန်တော်စေးထူတယ်ဝင်ဆိုတော့ဒါပေမဲ့ကျွန်တော်နေရမှာဒါလည်းပညာရှင်တွေကိုယ်တိုင်ပြောထားတာတယောက်ပြည့်ရဲ့ရင်းနှီးမှုနဲ့မှာဘာမှပြောဘာအလုပ်ကောင်အဖြစ်ပြင်ဆိုတော့တယောက်များဘာလို့ကျွန်တော်သူ့ကူပြပါတယောက်ကဘာမှပြောတာကတော့ရယ်သူပြည့်တဲ့ဆိုင်ရယ်လားဘာမှပြည့်ပြည
investment and illness, you know, like in Ruha, but my beer for you know, who are paying me my investment, and we tiger on down low. ตอนนั้นก็สุดท้ายเอลิเจนเนี่ยมีคนว่าจะรู้สึกจะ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 จ
lokan jam ko dilo lo ngani lo tin na kala pa lo ro ngwe chi de win win chin na sa ro ngwe bdu chi de chin ma tu kan lo ne ma si wa yin la di so ya to pay you by and you see you I mean I ma bdu ma chi ya so ya ka de lo du wa ro ba ma chi chi de ni na ko lo ma nga han nga sha pha sha de kan le ai ni chang le ni dong le ko ko ya la lo chin so ro so di ha le tin na lo na dong ma di gas pipeline lo la no gas na ku chi ba lo ma na ti ja na no ta khu wa ro pa ma ya shui no di ha to ba wa da mi ku la di ti yuk ku yaung na ma du ti ya ta khu wa ro a shi le lai ya ji nan ku ti yuk ga te na ma ti yuk ga di ka pa ta na ha to no ne ni pyo ya ma tai sai na wo daw ma ya 2008 ku ni august la ma pa ma su ya la ti yuk ku yaung mo so pya ta cha la ta ke ro di ကဘာဝတမ်းတွေကိုတရုတ်ရဲ့ကိုရီးယားရဲ့အိန္ဒိယရဲ့သုံးခုကအပြိုင်ဈေးတန်ခွဲတာအိန္ဒိယနဲ့ကိုရီးယားပြည်ဈေးကတရုတ်ကပိုပါတယ်ဒီမှာကြည့်မယ်ဆိုရင်တရုတ်က 4.2 ပဲပြပါတယ်အိန္ဒိယ 4.7 ပြပါတယ် market economy လို့ခေါ်တဲ့ဈေးဝယ်စပွားရေးနဲ့ဆန့်ကျင်ပြီးတော့ပမာဆိုရအမြတ်ရတာကိုမယူနဲ့အမြတ်မရတဲ့လူရောင်းပါတယ်ဘာလို့ရောင်းလဲဆိုရှင်းပါတယ်ဘယ်နေ့ကစီမှာ January မှာတရုတ်ကပထမဆုံးဗမာပြည်နဲ့ပတ်သက်တဲ့အဆိုပြုချက် resolution American ဆိုတာတင်လာလို့ဗီဒီယိုနဲ့ပြချပါတယ်တရုတ်ကထိုင်ဝမ်နဲ့မဆိုင်ပဲနဲ့ပထမဆုံးချိန်ဗီဒီယိုလုံးတာဗမာပြည်နဲ့ပတ်သက်တဲ့အကြောင်းပြောတာအဲ့လိုဗီဒီယိုသုံးပြီးတဲ့အကြောင်း January မှာသုံးပြီးတဲ့အကြောင်း August မှာဗမာဆိုတာပြည်ဦးကိုစုထားတယ်အဲ့တော့တရုတ်ကကြတဲ့ကနတမလို့ဟာကိုမြင်ကြည့်နေဆိုရင်ဒီမလကဒီလက်ထောင်သူကဖြတ်ပြီးတော့အရှိလက်မှာဒီနေနေတရားအဲ့ဒီရသိရပါတယ်သူတို့ကဒီမလကဒီလက်ထောင်ဆိုတာလက်တမ်းပြရတဲ့ရှိလို့ American ဆိုတဲ့ဒီစတဲ့နိုင်ငံကြီးကပဲဖိတ်ကျခါတာဖြစ်တော့ဒီနေရာကိုသူကရှောင်ချင်တာအဲ့တော့ဘမာပြတ်ဆင်ဖြတ်ပြီးတယ်ဆိုသူတို့အများကြီးလုံခြုံရေးကစေစကားရောက်တက်တာအဲ့တော့တချို့ကဒီပြဿနာကိုရှောင်ရှားနိုင်တယ်ဒီတက်ပုံပြီးရေးချင်တာကတော့တချို့ကတက်တဲ့2050မှာဒီ two ocean strategy လို့ခေါ်ပါတယ်ပစ္စတိသမုဒ္ဒရာအိန္ဒိယသမုဒ္ဒရာနောက်ခုစလုံးထိချုပ်ချင်ပါဘူး။သူပစ္စတိကိုထိန်းထားနေတယ်။အဲ့တော့သူကဘာလုပ်ထင်လဲဆိုတော့အိန္ဒိယသမုဒ္ဒရာကိုသွားချင်တယ်။ဆိုတော့အိန္ဒိယသမုဒ္ဒရာကိုသွားနိုင်မှာတပတ်ဝန်းကျင်ပမာဏရှိတယ်။ဆိုတော့ဗမာပြည်ကိုသွားချင်အောင်အိန္ဒိယသမုဒ္ဒရာကိုထိန်းချုပ်ရတယ်။သူရဲ့မဟာဒီပိုင်းမှာပါတယ်။ဥပမာဝင်းမချင်းနဲ့ကအခု gas pipe နဲ့ထောက်လို့ပြည်သူကြောက်ပြီမှာတရုတ်စစ်သမုဒ္ဒရာကိုလက်ရှိနေတော့မဘူးအစားရဘောတွင်ကျမှာ contract ထားမှာပါဘူး။အခုတရုတ်စစ်သမုဒ္ဒရာစီဖြစ်နေပါဘူး။ပါလေလို့ဆိုတော့ဆိုတော့ဒါဆိုတော့ဘာပြောချင်တာလဲဆိုတော့ကျွန်တော်နိုင်ငံသူ့ရဲ့မဟာဗျူဟာခင်းကျင်းနေတဲ့အစီအစဉ်ဖြစ်နေတာ။ဆိုတော့ကျွန်တော်နည်းနည်းလေးအချိန်ငယ်ကျွန်တော်နည်းနည်းပြောပါမယ်။နောက်ပြန်ပြောလို့ရအောင်။လုံလုံရင်းနဲ့ပါတဲ့ဒီအစီအစဉ်ကမှာဒီပြုကလည်းရောင်းတာ 1.6 billion အလကားပေးနေတာပါ။နောက် credit ရောင်းနေတခါလုံလုံနဲ့ပတ်သက်လို့အများကြီးအကူအညီရရှိပါတယ်။တရုတ်ကအမှန်တကယ်တော့ကြောက်ဖြူပြီးစားနေမှာနော်။ပြန်ပညာရှင်လေးချမ်းရတော့ကျွန်တော်လက်ခင်ပါတယ်ဒီပုဂ္ဂိုလ်ကဘာအောင်ပြောလဲဆိုတော့ပြန်ပြောတော့ငါတို့ကအဲ့မှာမြေမိုင်းမှာလာပြီးတော့အခြေဆိုင်တာဟိုအမြင်နဲ့လာပြီးတော့စစ်စခန်းဆိုင်တာမဟုတ်ပါဘူးဘယ်ချက်ရဒီ
operation logistics ဘောရလိုချင်တာတော့ပါဆိုသူတို့ကိုယ်တိုင်တရားဝင်လက်ခံတာဖြစ်သွားတယ်ဆိုတော့ဒါတိုင်းငယ်ကမှပြည့်ဖို့ကျွန်တော်တို့ဒီဟိုနိုင်ငံကတော့တမဖွဲ့ပြီးတိုက်တဲ့နိုင်ငံကအခွင့်အရေးမပြည့်ဖို့ပုံရိပ်ကမမမလက်တယ်ဆိုတော့ဒီခွင့်တွေကုန်ရတယ်ဖြစ်သွားတယ်အစိုးဆုံးကတော့ပြည့်တော်တမပြည့်ကိုနှစ်ခွားမူဟာကျင့်သုံးပါတယ်တစ်ခုကဘာဒီဘုံကလည်းဘာက community တွေကိုလည်းထောက်ခံတယ်ဘာကအစိုးရဝင်ဆက်ဆံတယ်ဒီတော့ပါတီချင်းပါတီချင်းဆက်ဆံရင်အစိုးရချင်းအစိုးရချင်းဆက်ဆံရင်ဒီကခက်တိနဲ့ခွဲရတာမကူရလဲကိုယ့်လူနိုင်ငံကအောက်ကနေရတဲ့ခါကျတော့ဒါကို complain လို့ပဲတောင်းတနေကြတာဘလုံးကခုနေဝင်လဲဆက်ဆံတယ်ဘာကဘာနဲ့ဆက်ဆံဘာကဘာကိုထောက်ပံ့နေတဲ့ခုနေဝင်ကဆက်ဆံအခုလည်းနားပြီးတော့နားဖတ်ရတဲ့အညာထုတ်တယ်တစ်ဖက်ကဝါးလို့ဖတ်တာတိုင်းငင်းသားလေးတွေလည်းမွေးထားကျွန်တော်ဖတ်တော့တိုင်းငင်းသားလေးဆော်ရအောင်ဒီမဟာပြာအခင်းချင်းပထဝီနိုင်ငံရေးမှာကျွန်တော်တို့ကဂျာတွေကပေါ်နေလို့ဖြစ်နေတာကိုကျွန်တော်ရှင်းရှင်းပြရအောင်ဆိုတော့အစိုးရကတော့သူရဲ့ survival ကသူရဲ့မျက်ကြည့်ရေးအတွက်တကယ်ဒီအစိုးရကြတော့ကျွန်တော်တို့ကိုတွေးဆမှုလုပ်တယ်အဲ့ဒီခုကြမ်းမှာကျွန်တော်တို့ကခံရမှာညပြောနေတာဆိုရင်မာဖီးယားကနိုင်ငံတကာမှာတိုက်ခါရှိရှိနဲ့ပြန်ပြီးမဝင်မဆန့်နိုင်ခြင်းတရုတ်ကိုကျွန်တော်တို့ကဟလာခွာခွာနေဖို့နောက်ချားနိုင်ငံရဲ့အကူအညီညီညွတ်နိုင်မှုတွေကုံသွေးပြီးရအောင်လုပ်ဖို့ဆောင်ဖြစ်နေမှာ။ဘေးအန္တရာယ်ဆိုရင်နိုင်ငံတကာမှာကျွန်တော်တို့ကလူလူစုလူဝင်ဆက်နိုင်မှာတရုတ်ကိုကျွန်တော်တို့က Hyper Society လို့ရအောင်ပေါ့ပြောရမယ်ကျွန်တော်တို့တုံးတက်တယ်။အဲ့လိုဖြစ်ဖို့ကဘာကြောင့်လဲဘာလို့လဲဆိုရင်ကျွန်တော်ခုနပြောခဲ့ပြီ။ Nation Building လို့ပါတယ်။ကိုယ်နိုင်ငံကကော်မတီဆောင်နိုင်လို့ဆိုရင်နိုင်ငံတကာမှာလူလူစုလူဝင်ခတ်ပါတယ်။ကိုယ်နိုင်ငံကကော်မတီဆောင်တယ်ဆိုတာအဲ့လိုမှမဒီဆောင်နိုင်ဘူးဆိုလို့ရှင်မာစစ်တပ်ကဘာဖြစ်နေလဲဆိုတော့တောင်းရှာပမာစစ်အစိုးရဆက်ဆက်ကကျွန်တော်ကတော့အခုချိန်ထိတော်တော်များရှိပါတယ်စစ်ဝါရစစ်စစ်အုပ်စုက supremacy ဆိုတော့တော်တည်ကြီးသူတို့ကဘာလို့ချုပ်နိုင်ပါကြီးနှစ်ကဘာမျိုးလဲဆိုတာဘာဘုရားဘာသာနဲ့ပမာဆိုတော့ငန်ကန်ဆွဲပြီးတော့တနေ့တိုင်းရင်သားလူတွေဆိုတော့အနိုင်ကျင့်တယ်ဒုတိယချက်တတိယချက်ကအချိန်လုံးငါတို့ကသူများကကျွတ်ကြော်လို့အကြောင်းပဲချက်ပြီးပြီးတော့ဒုဒုကိုဖိနေတယ်။အဲ့ဒီသုံးချက်နဲ့ပမာစစ်တပ်အစိုးရဆက်ဆက်ကတိုင်းပြည်ကိုဟုတ်ချတာ။အဲ့လိုဟုတ်ချဖို့အတွက်ဒီလမ်းသုံးခုသုံးတာပြရောက်တယ်။အကြမ်းဖက်ပြီးတော့ဖိနေတယ်ကိုအားရှင်တို့တော့အဲ့လိုသုံးလို့မရအောင်ဆို containment ဆိုတာပမာလို့ခွေထားတယ်။တိုင်းသားတွေကအပြစ်ခံစေလို့လို့ပြဿနာကဖြစ်ရှိမှုနဲ့မခွေထားတဲ့အောင်ချက်ပြောတယ်။တတိယနောက်ဆုံးနေ့က cooperation ဆိုတာ maybe အခုကျွန်တော်တို့အတိုက်ခံနေလို့လာလာစီကံမှုတွေနည်းနည်းပြင်ပြီးမြို့ကောက်ကောက်မှာပြန်လုပ်ပါဆိုတော့ဆွဲစားရတယ်သူခက်စားရတယ်ဆွဲစားရတယ်ကြွပြတ်မနာကိုတကယ်မရှင်းနဲ့နေအကျန်းဖလိုက်ခွေထားလိုက်လူရင်းဆွဲစားလိုက်အဲ့လိုလုံးနေမပြေဘူးအဲ့လိုလုံးတာ nation building မဟုတ် nation building တကယ်လုံးစီအဲ့လိုလုံးလို့မရဘူးဖိုင်လုံးကိုလုံးမယ်ဆိုတော့ခုနကကျွန်တော်ပြောဆိုတယ်အခုဆိုဒီသူတို့ဒါဝိလုပ်ပြီးတော့နောက်နိုင်ငံတွေမျက်စာပြတယ်ဒါ Washington Post မှာပါတယ်ဟာကျွန်တော်တို့တရုတ်နဲ့ဟလာမြေဆုံတိုင်းကိုပြတ်ထားတယ်ကန်ဆယ်လုပ်ထားတယ်နောက်နိုင်ငံတွေလည်းကျွန်တော်တို့နဲ့ပြည်လိုက်ရင်ဒီခွင့်ကိုတုံချအောင်ဆိုပြီးတော့နောက်နိုင်ငံတွေကိုမျက်စာပြဖို့အတွက်အနောက်နိုင်ငံတွေကိုဖြားရောက်မှုအတွက်တရုတ်ကတ်ကိုအသုံးချတယ်ဆိုရင်ဒါ Nation Building မဟုတ်ပါဘူး Nation Building မဟုတ်လို့ရှိရင်ကျွန်တော်တို့ကပြောတဲ့ပြဿနာမပြေဘူးကျွန်တော်ပြောချင်တာကတော့နောက်ဆုံးပါတီလာတယ်ဆိုတရုတ်ကပြောနိုင်ဆိုရှုပ်ထွေးတာလို့ဆိုရင်ကျွန်တော်တရုတ်ချုပ်ကပ်ခြင်းကောင်းတယ်ဆိုတဲ့စကားပြောမှုတွေကတရုတ်ကုမ္ပဏီနဲ့တချို့တရုတ်ရာရှိတဲ့ပါပြောလဲဆိုတော့အမိုင်းမှာအလောက်ကြီးအကြောင်းလေးတွေဖြစ်နေတယ်ဆိုရင်စစ်တပ်အုပ်စုကပုံတည်ရည်ရဲ့ဆိုတဲ့စကားကိုပြောတာဆိုတော့ဘုံကတရုတ်ဘက်ကလည်းဟလာသူ့ရဲ့အကျိုးစီးပွားတွေအဲ့လိုမျိုးမကြည်နိုင်ဖြစ်လာတယ်ဟလာဗမာဆိုရအနောက်နိုင်ငံတွေမျက်စာတွေပြည့်ပြစ်ပြီးတော့လုံလာမယ်ဆိုရင်တရုတ်ကလည်းစိတ်ကိုစိုးရိမ်ပြီးတော့တထဲမှာရှိနေတော့ကောင်အုပ်စုတွေမှာရှိနေတော့ကောင်သူ့လူမျိုးသူပြန်ပြီးတော့တုံစော်တာဆွာတာလို့နေစမ်းမှာတိုင်းငါးလေးပြဿနာကိုတမင်ဖန်ပြီးတော့မျိုးစုံပေါ့နော်ဖြစ်နိုင်မှာအဲ့တော့ကျွန်တော်ပြောချင်တာကတော့ဒီလိုမျိုးတွေဖြစ်လာလို့ရှိရင်ကျွန်တော်နိုင်ငံမှာဘုနာကတိုင်းပြည်ဆိုရင်ဘုနာမှာမဟုတ်ပါဘူးဆိုတော့အဲ့တော့ချုပ်ပြောမယ်ဆိုရင်တော့ဗမာပြည်ရဲ့ risk ကပါလဲဆိုတော့အနောက်နိုင်ငံတွေရတယ်ဟလာဟိုတရုတ်ကို balance လုပ်ဖို့ဆိုရင်စိတ်ကူးတစ်ခုနဲ့မာပြည်ဆက်ဆံမယ်ဆိုရင်ကျွန်တော်တို့ကတော့ကျွန်တော်တို့တကယ်လိုအပ်တာကျွန်တော်တို့နိုင်ငံမှာ nation building လုပ်ဖို့ပဲကျွန်တော်တို့နိုင်ငံမှာ nation building လုပ်ဖို့ဆိုတာ democracy ပြဿနာတော့
ဒီကျွန်တော်နဲ့ကမှနေရှင်းတဲ့လို့ကျွန်တော်မဟုတ်စက်တနာတော့တိုင်းရတော့တနာစီးပွားရေးပတ်တနာတကယ်ဖြစ်ရှင်းလို့လားအဲ့ဒါတွေကိုခွေထားတာလို့ဆွဲစားတာလို့ကျွန်တော်ရှင်းမင်းရဲ့ဥပဒေအဲ့ဒီနေရာလို့လို့မရဘူးတကယ်လို့ဒီသုံးဖို့တကယ်ရှင်းမရမယ်အဲ့လို့မဟုတ်ဒီသုံးဖို့တကယ်ရှင်းမှုဆိုတာအချိန်ကြီးလို့တကယ်ရှင်းမရမယ်အချိန်ကြီးဟုတ်ဒီအချိန်ကြီးဥပဒေမှာဘာမှလို့မရဘူးဒါပေ
Not a good turning out to a woman, but to a quarter. Generally, the Hari would get a shame, I'm asking a nail along, not in another long, we have no much about. Hari would get a shame, I would lose foundation of high, you know, look higher than Japan. So, a little while ago, when it depended on the game, assuming it, hello, get down losing after the moment as well. In asking any year, after any year, who are these are in China. So, not you know China after the return. But the young man, not any after any year, Mafia, meaning ground into our department. But the world, the Gashiama, depended on Shaman, nation building with an ocean, but Shaman into the road, don't hire on the project. India, I don't know, don't you? Don't you? อีลีดีนะรู้ดีกับโบราชินเนี่ยฮัลโหลเนี่ยงานอะไรมาดูยาวไม่ดูชินเนี่ยอันนี้น่าดีดีซะว่าไอ้เนี่ยมาเยอะที่สุดอันเนี่ยเอาดีเข้าช้างกว่าไอ้สีไปแล้วจะมาเทมันเพราะเราจะเรียกเรื่องช้างกว่าเพราะว่ามาฮัลโหลมาส่วนใหญ่จะมาเรียกเรื่องช้างกว่าเปล่าฟ้าลุ่มต้องไหนส่วนใหญ่จะมาเรื่องเนชั่นบิลดิ้งด้วยชินะประมาณตรงนั้นสั่งเลยจะมาเทมันอันไหนน่ามาเทมันแล้วมันชินะประมาณตรงนั้นเลยจะมาเทมันสรุปช่วงนี้เนาะ ตัวยกกับตัวนี้น่าจะยังไงผมแค่ชอบตัวนี้แต่ยังเป็นตัวนั้นที่เชื่อว่าอารมณ์เชื่อมุ่งส่วนเนาะคุณอาจจะเรียนรู้ได้ที่สุดตัวนั้นตัวอารมณ์จะเนาะตัวเดียวกันเชื่อสุดตัวนั้น